တောင်ကြီးမြို့ရှိရေရှားပါတဲ့ရက်ွက်တွေအတွက်ပရိဒအဖွဲ့တွေကနေရေစီကားတွေနဲ့လိုက်လံရေလူတန်းလျက်ရှိတယ်လို့တနိုင်တပိုင်းရေလူတန်းပေးနေကြတဲ့ပရိဒအဖွဲ့တာဝန်ရှိသူတွေကပြောပါရယ်။တောင်ကြီးမြို့မှာရှိတဲ့စိန်ပန်း၊ရွှေတောင်၊ချမ်းမြသာစီ၊ကြောင်းကြီးစု၊ကန်တာနဲ့ရေဒနာတိရိအစားရှိတဲ့ရက်ွက်တွေမှာရေအခက်ခဲဖြစ်ပေါ်နေတာဖြစ်ပါရယ်။ဒါကြောင့်တရားဥပဒေစိုးမိုးရေးကွန်ရက်အေဘွားဆန်ရောင်းဝယ်ရေးရွှေပင်းကူတစ်သီးစုံရောင်းဝယ်ရေးအစရှိတဲ့အဖွဲ့တွေကရေစီကားတွေနဲ့ကုသိုလ်ဖြစ်ရေလိုက်လံလှူဒန်းပေးနေရပါတယ်။ဒီလိုလှူဒန်းရမှာအမှန်တကယ်ရေရှားပါပြီးတော့လူအများစုနေထိုင်လျက်ရှိကြတဲ့စင်ကြေဖုံးရက်ွက်တွေကိုအ धिक လိုက်လံလှူဒန်းတာဖြစ်ပြီးတော့ရေလိုအပ်နေတဲ့နေရာတွေကိုတကြံမတိုင်ခင်ကတည်းကလိုက်ပြီးတော့လေးလာစီရင်ပြုစုထားကအခုအခါမှာတော့သက်ဆိုင်ရာအလှရှင်အဖွဲ့တွေနဲ့ချိတ်ဆက်ပြီးလှူဒန်းနေတာဖြစ်တယ်လို့တရားဥပဒေစိုးမိုးရေးကွန်ရက်ကဦးဝင်းနိုင်စိုးကပြောပါတယ်။ဒါအပြင်ရေရှားပါမှုဖြစ်ပေါ်နေတဲ့ရက်ွက်တွေမှာရေလူတန်းပေးနေရတဲ့အခြေအနေတွေကိုလည်းအလှရှင်တအူးကအခုလိုပြောထားပါဗျ။သူရေရှားနေတယ်ဆိုတော့ကျွန်တော်လည်းသူရှင်နေစိတ်လေးရှိတော့ပေါ့။ဒီဘက်မှာဒီနေ့တော့တွေ့တာ။ဒီရေရှားနေတယ်ဆိုတော့ကျွန်တော်လည်းအဲ့ဒီဒီကကြောင့်မရှိမဖြစ်ဆိုတော့ဒီကဒီကျွန်တော်လည်းစီလိုက်လို့တောင်ကြီးမြို့မှာရက်ွက်ပေါင်း22ခုရှိပြီးတော့ကုန်းမော်ရောက်ရှိနေတဲ့ရက်ွက်တွေနဲ့ကြောက်သေးရောက်ရှိနေတဲ့ရက်ွက်တွေမှာရေရှားပါခက်ခဲလျက်ရှိပါတယ်။ကြောင်းကြီးစု၊ကန်တာ၊စိန်ပန်း၊ရွှေတောင်ရက်ွက်တွေမှာရေပုံမိုလိုအပ်ပြီးတော့ရေအခက်ခဲဖြစ်ပေါ်နေပါတယ်။